္ဂလာပါ JD2M Media မှာစီစဉ်တင်ဆက်လိုက်တဲ့စာအုပ်တန်းမှပြန်ဘိုရီဗျူကဏ္ဍမှာကြိုဆိုပါတယ်ဒီတစ်ပတ်မှာတော့ရှုမွတ်မဂ္ဂဇင်းဝတ္ထုရှင်တွေချစ်ချင်းမြတ်တာခံစားမှုယတ္တဝတ္ထုတွေကိုကြိုက်နေတတ်ကြတဲ့သူတွေအတွက်ဆရာမစိန်စိန်ရဲ့ရေစာပြုံးမှဆုံးမလာရှင်စာအုပ်ကိုမိတ်ဆက်ဝင်မြပေးကြပါတယ်အရင်ဦးဆုံးအနေနဲ့ဆရာမစိန်စိန်ရဲ့ကိုရေးခြင်းကိုဖတ်ပြပေးကြပါတယ်အဖလေသမားကြီးဦးမိုးဒီအမိဒေါ်ကြီးညိုတို့မှ1928ခုနှစ်ဇန်နဝါရီလ12ရက်ကြာသပတေးနေ့မှာတာရီမျိုး၌ဝေဖွားခဲ့ပါတယ်။မွေးချင်း၈ယောက်ရှိသည့်နှင့်အထွေးဆုံးဖြစ်ပါတယ်။ငယ်နေမီအပူဖြစ်ပြီးဂနိုင်းမီအထွေးစိမ့်စိမ့်စတဲ့ကလောင်အမိခွဲများနဲ့စာပေရေးသားခဲ့ပါတယ်။ငယ်စဉ်ကတည်းကစာရေးစာဖတ်ဝါသနာပါခဲ့ပြီး12နှစ်အရွယ်မှာစာစတင်ရေးသားခဲ့ပါတယ်။ငယ်စဉ်ကပင်မြို့ချစ်စိတ်နဲ့ထက်သန်ပြီးဒုဗမာအစည်းအရုံးသို့ဝင်ရောက်ခဲ့ပါတယ်။မျိုးနယ်အမျိုးသမီးဌာနအတွင်းရေးမှူးအဖြစ်တာဝန်ယူခဲ့ပြီးရဲရဲတောက်စိတ်စိမ်ပြီးရရှိခဲ့ပါတယ်။1948ခုနှစ်မှာဗိုလ်ချုပ်အောင်ဆန်းနဲ့ခေါင်းဆောင်ကြီးတွေကြာဆုံးတဲ့အတွက်ရေးသားထားတဲ့လေးချို့ကိုတိုင်းသူဂျာနယ်မှာဂနိုင်းမေကလောင်မီဖြစ်ပထမဆုံးပုံနှိပ်စာမှုဖော်ပြပါရှိခဲ့ပါတယ်။1966ခုနှစ်မှာရိုးမတောင်ကြီးကိုသာဖြိုလိုက်ချင်တော်တဲ့ဝတ္ထုဖြင့်အမျိုးသားစာပေဝတ္ထုရှိစတိုရစုရရှိခဲ့ပါတယ်။1980ခုနှစ်မှာတော့ခရီးဝင်ကဘာဖြင့်အမျိုးသားစာပေစာစုရရှိခဲ့ပါတယ်ဂျပန်နိုင်ငံအိုဆာကာတက္ကသိုလ်မှာပေါင်မော့ကယူနိုကအဲ့ဒီဝတ္ထုကိုဂျပန်ဘာသာစုပြန်ဆိုခဲ့ပါတယ်ဒိုတာဖောင်ဒေးရှင်းကနေလည်းထုတ်ဝေခဲ့ပါတယ်1989ခုနှစ်နိုဝင်ဘာ6ရက်နေ့မှာကဗျာဆရာမင်းလွင်ဦးထွန်းရှင်နဲ့လက်ထက်ခဲ့ပါတယ်ဂနိုင်းမီအထွေစိမ့်စိမ့်ကလောင်အမီများဖြင့်တိုင်းသူဂျာနေဂျောမြမအလင်းတင်းစာစာပေပိမှန်ရှူမောဝဝေတာယီမြဝရီစတဲ့စာနယ်ဇင်းများမှာကဗျာစောင်းပါဝတ္ထုအတူအရှိပေါင်း100ကျော်ရေးသားခဲ့ပါတယ်။ဆရာမစိန်စိန်ဟာ1982ခုနှစ်ဇွန်လ6ရက်နေ့တာယာဝတီပြည်သူ့စေယုံကြီးမှာကွယ်လွန်ခဲ့ပါတယ်။ဆရာမစိန်စိန်ရဲ့မိသားပြုံးမှဆုံးမလာရှင်စာအုပ်ကိုတော့2019ခုနှစ်နိုဝင်ဘာလမှာစိတ်ကူးချိုချိုကနေဒုတိယအကြိမ်ဖြစ်ရိုင်းနှိပ်ထုတ်ဝေထားပါတယ်။ပထမအကြိမ်လုံညစ်စာအုပ်ကိုတော့1982ခုနှစ်မှာထုတ်ဝေခဲ့ပါတယ်။ခုစာအုပ်ကတော့ရောင်းစေး2000ချက်ပါဒီစာအုပ်ထဲမှာတော့ရှုမွတ်မဂ္ဂဇင်းအတွဲ17အမှတ်13မှာဖော်ပြပါရှိခဲ့တဲ့မြေစာပြုံးမှဆုံးမလာရှင်နဲ့ရှုမွတ်မဂ္ဂဇင်းအတွဲ13အမှတ်140ဩဂုတ်လထဲမှာဖော်ပြပါရှိခဲ့တဲ့စာပွားမြေတာဝိတုရှိနှစ်ပုဒ်ကိုစူးစီးထုတ်ဝေထားတာဖြစ်ပါတယ်ဒီစာအုပ်ကတော့1982ခုနှစ်မှာစာရေးသူကွယ်လွန်ပြီးမှပထမအကြိမ်ထုတ်ဝေနိုင်ခဲ့တဲ့စာအုပ်ဖြစ်ပါတယ်ပထမအကြိမ်ထုတ်ဝေခဲ့စဉ်ကပါရှိခဲ့တဲ့စာရေးသူရဲ့အမသာပြင်စာရေးဆရာကြီးတွေဖြစ်ကြတဲ့လေယုံမောင်မောင်တင့်ဆန်းညိုဝင်းမောင်သိန်းဆိုင်တို့ရဲ့ဒီစာအုပ်ပေါ်မြင်တဲ့အမြင်တွေအမှားစာတွေကိုလည်းထည့်သွင်းဖော်ပြထားပါတယ်။ဒါ့အပြင်ဆရာမစိန်စိန်နဲ့ပတ်သက်တဲ့အကြောင်းအရာတွေအဖြစ်ပြက်တွေကိုလည်းစာရေးဆရာကြီးတွေကထည့်သွင်းရေးသားထားကြပါတယ်။ဆရာမစိန်စိန်ရဲ့ယခုစာအုပ်မှာပါတဲ့မြေစာပြုံးမှဆုံးမလာရှင်နဲ့စာပွားမြတ်တာဝိတုရှိတွေအရဆိုရင်ချစ်ချင်းမြတ်တာနဲ့တန်ရုံးစဉ်အနောင်အဖွဲအကြောင်းအရာတွေကိုခန်းစားမှုအကောင်းကောင်းနဲ့စကလုံးအလှပတွေနဲ့ပေါင်းဆက်ပြီးရေးဖွဲ့ထားတာတွေကိုဖတ်ရှုကြရမှာဖြစ်ပါတယ်။ဒီစာအုပ်ရဲ့နောက်ဆုံးမှာတော့ဆရာမစိန်စိန်ကအခြေဝတ္ထုကိုမှဖတ်ချင်ပါသည်ဆိုသောမောင်ကလေးနဲ့ညီမကလေးများတို့ဆိုပြီးတော့ရေးသားထားခဲ့ပါတယ်။မိသားပြုံးမှဆုံးမလာရှင်ဝတ္ထုရှိရာဆိုရင်စာရေးသူရဲ့နှလုံးသားမှပတ်ဖွားလာတဲ့တန်ရုံးစဉ်နှောင်ကျွန်းနဲ့ချစ်ချင်းမေတ္တာရဲ့လေးနက်ပုံတို့ကိုအကွက်ကြကြအချက်ကြကြဖြင့်ဒီကုန်းဖွဲ့ဆိုထားတဲ့ဝတ္ထုရှိဖြစ်ပါတယ်။ဒုတိယကမ္ဘာစစ်အတွင်းကဖက်စစ်ဂျပန်တို့လက်ချက်ကြောင့်ခြေတစ်ဖက်ဆွန့်လွတ်လိုက်ရတဲ့ကြော်ကြော်နဲ့မူလာရန်ပြဆရာမလေးထွေးတို့ဟာတယောက်နဲ့တယောက်လူချင်းမမြင်ဘူးမတွေ့ဘူးကြပဲမမျှော်လင့်ဘဲနဲ့စာဖြင့်ဆက်သွယ်ရသွားခဲ့ပါတယ်။အဲ့ဒီအခါစာဖြင့်ဆက်သွယ်လုပ်ကြရတာကနေတဖြည်းဖြည်းတန်ရုံးစဉ်တွေရစ်ပွက်နှောင်ဖွဲ့လာကြပုံတွေကိုရသမြစွာရေးဖွဲ့ထားတာဖြစ်ပါတယ်။ဂျီနုပဲကောင်းတဲ့စကလုံးရသအဖွဲ့တွေနဲ့ရေးသားထားတာတွေကိုလည်းဖတ်ရှုကြရမှာဖြစ်ပါတယ်။မိသားပြုံးမှဆုံးမလာရှင်ဝတ္ထုတဲကเจ้าဆရာမလေးထွေးကဒုက္ခိတလေးကြော်ကြော်ကိုပြောလိုက်တဲ့အားပေးစကားတွေဟာတစုံတရာကြောင့်ကိုလက်အင်ကဆုံချုံကြရတဲ့လူတွေနဲ့ယောဂဝေဒနာဇိုးတွေကြောင့်ကိုကိုကိုလူစင်မမီဘူးလို့ထင်မှတ်နေကြတဲ့လူတွေအတွက်အတွေးခေါ်တွေနဲ့အားပေးနေတယ်လို့ပါပဲဒီဝတ္ထုတဲကတနေရာမှာဆိုရင်လူတယောက်ရဲ့ရုပ်တရံမှာကိုလက်အင်ကအနေနဲ့ဘာတစ်ခုမှမချိုရင်းလို့ကြာကိုစီစားမကုန်နိုင်အောင်ပဲတံမာတောင့်တင်းနေပါစေလူတော်ဝင်လူဝေတရားတွေချူရင်းပြီးလူစိတ်ကင်းမဲ့နေရင်ကောလူစင်မီဒီယံလို့ခေါ်နိုင်ဦးမလားယင်ဆိုတဲ့ဆရာမလေးထွေးကဒုက္ခိတလေးကြော်ကြော်ကိုပြောလိုက်ပုံကတော့
တစုံတရာကြောင့်ကိုလက်အင်ကဆုံးရှုံးကြတဲ့သူတွေနဲ့ယောဂဝေဒနာဆိုးတွေကြောင့်ကိုယ့်ကိုယ်ကိုလူစင်မမီဘူးလို့ထင်မှတ်နေကြတဲ့လူတွေအတွက်အတွေးခေါ်နဲ့အားပေးနေသလိုပါပဲဆရာမစင်စင်ကတော့မြေသာပြုံးမဆုံးမလားရှင်ဝိတုရှေရာဆိုရင်သူပထမအဆုံးရေးသားဖူးခဲ့တဲ့ဝိတုရှေဖြစ်တယ်လို့ဆိုထားပါတယ်နောက်ထပ်စာပွားမြေတာဝိတုရှေရာဆိုရင်ကျောင်းဆရာမလေးအကျွယ်နဲ့သူ့အဖွာဒေါ်စင်တို့ကိုအဓိကဇက်အင်ပြုရေးသားထားတာဖြစ်ပါတယ်သူတို့ရဲ့အတွေးရသဖွင့်နှံမှုအရေးသားတွေကိုဖတ်ရှုကြရမှာဖြစ်ပါတယ်ကျောင်းဆရာမလေးအကျွယ်ဟာသတင်းစာတစ်စောင်ကနေအရေးယူမဲ့ဆိုပြီးဓပုံနဲ့တကွဖော်ပြပါရှိလာတဲ့မျိုးသမီးကိုစိတ်ဝင်စားကြည့်ရှုမိပါတယ်ပိုပြီးစိတ်ဝင်စားတော့အောင်စာဖက်သူကိုဆွဲဆောင်နိုင်မှာကတော့စိန်ရွှေလဝဲလက်စားတွေနဲ့တောက်ပြောင်နေတဲ့ဓပုံနဲ့တကွဖော်ပြပါရှိတဲ့အမျိုးသမီးဟာကျောင်းဆရာမလေးအကျွယ်နဲ့ရုပ်ချင်းဆင်တူတာပါပဲအကျွယ်ဟာပုံထဲကအမျိုးသမီးကိုမိမိရာကနေသူ့ရဲ့ရုပ်ရည်ယူပကအစင်းပဏံတင့်နေတဲ့စိန်ရှူလဝဲလက်စားတွေကိုအရင်ခံပြုတာဆက်မိဆက်ရဆိုသလိုပုထုဇဉ်တဘာဝဖြင့်သူတဘာဝပိုင်းပစ္စည်းတွေကိုတတ်မှတ်မိသလိုဖြစ်သွားရကသူ့ကိုယ်သူမလုံးမလဲရှက်တရောင်ရောင်ဖြစ်သွားရပြန်ပါတယ်နောက်တော့ကျောင်းဆင်းလို့အိမ်ဝင်ပြန်လာတဲ့အခါအဖွားဖြစ်သူကိုအဲ့ဒီဓပုံကိုပြကျင်လို့ကျောင်းကနေသတင်းစာကိုငားလာခဲ့ပါတယ်ငားလာတဲ့သတင်းစာကအဲ့ဒီဓပုံကိုအဖွားကိုပြတဲ့အခါမှာတော့အဖွားဖြစ်သူဒေါ်စင်ဟာရုပ်ပုံကိုကြည့်ပြီးမျက်နှာတစ်ခုလုံးသွေးဆုပ်သွားသလိုခိတ္တခဏများကြောင်ကြီးကျင့်နေမိပါတယ်အကျွဲပြောလိုက်တဲ့လူတူမရှားဆိုပေတဲ့အဖွားရဲ့အကျွဲဟာကကို့အမေကြော်ပြီးဘာမတော်ညာမတော်နဲ့မှလာတူနေရတယ်ဆိုတော့အကျွဲအမေနဲ့အဖေသာရှိရင်ပြောပြလိုက်ချင်တယ်ဆိုတဲ့စကားတခွန်းဟာအဖွားဖြစ်သူဒေါ်စင်ကိုအတိတ်စီသို့အတွေးနဲ့ချက်သွားမိစေပါတယ်ပုံပေါ်ဇလန်းစင်ထားတဲ့အကျွဲမိဘတွေတနည်းအားဖြင့်မိမိသားနဲ့ချွေးမတို့ကနေစတင်ပြီးတွေးနေတဲ့အဖွားဖြစ်သူဒေါ်စင်ဟာအတွေးတွေကိုကာကွယ်ဖုံးဖိဖို့ကြိုးစားနေရပါတယ်။တကယ်တော့ဒေါ်စင်နဲ့သူခင်မဥပထုံးမှာကလေးမရှိကြပါဘူး။လွန်ခဲ့တဲ့18နှစ်ကျော်ကာလစီကိုဒေါ်စင်အတွေးတွေရောက်ရှိသွားခဲ့ပါတယ်။မိုးလေးတစိမ့်စိမ့်ရွာနေတဲ့တနေ့မှာဒေါ်စင်ခင်မဥပထုံးရဲ့မြင်းလေးလေးပေါ်မှာပါလာတဲ့မင်းကလေးကိုလိုက်လိုက်လဲလဲကြိုးစုံနေမိပါတယ်။မင်းကလေးရဲ့ရုပ်ရည်အပြုမူအပြောဆိုတွေဟာသားသမီးမရှိတဲ့ဒေါ်စင်အဖို့တော့ဝမ်းသာကြည်နူးစရာတွေဖြစ်နေပြန်ပါတယ်အဲ့ဒီမင်းကလေးမှာကိုဝင်တစ်ခုပါလာခဲ့တယ်ဆိုတာကတော့ဒေါ်စင်နောက်မှသိခဲ့ရတာပါနောက်မှသိပေမဲ့လည်းဒေါ်စင်ကိုယ်တိုင်အဲ့ဒီအမျိုးသမီးကိုလူလူချင်းချင်းနဲ့တမိနဲ့မချာချစ်ခင်ခဲ့ရပြန်ပါတယ်နောက်အဲ့ဒီအမျိုးသမီးဟာကလေးမွေးပြီး3လလောက်အကြာမှာတော့မိခင်အရင်တွေစီစာရေးအကြောင်းကြားတဲ့အခါသူ့မိဘအရင်တွေလိုက်လာကြားတဲ့အခါမှာတော့ဇလန်းအဖြစ်ပြက်ကိုဒေါ်စင်ကိုယ်တိုင်သိရှိသွားခဲ့ပါတယ်တင်တင်လို့ခေါ်တဲ့တင်တင်ဦးဆိုတဲ့အဲ့ဒီအမျိုးသမီးဟာနောက်တော့သူ့မိဘအရင်နေနဲ့ပြန်လိုက်သွားပြီးကလေးကိုဒေါ်စင်စီမှာပဲအပီးပိုင်အနံထားခဲ့ပါတယ်။နောက်ပိုင်းမှာတော့ဒေါ်စင်နဲ့ဥပထုံးဟာတနယ်စီပြောင်းစက်မြုပ်ရင်းဒီကလေးဟာသူ့မြေကလေးဖြစ်ကြောင်းမရှိတဲ့သူ့သားနဲ့ချွေးမရဲ့အကြောင်းကိုပတ်ဝန်းကျင်ကိုဇလန်းစင်ပြောကြားခဲ့ပါတယ်။နောက်ဆုံးမှာတော့အဖွားဖြစ်သူဒေါ်စင်ဟာအကျွဲကိုဖြစ်ကြောင်းကုံစင်ပြန်လည်ပြောပြခဲ့ပါတယ်။အကျွဲကလည်းအဖွားဖြစ်သူနဲ့ပဲနေဖို့ဆုံးဖြတ်ခဲ့ပါတယ်။စာဝမ်းမြတ်တာဝိတုရှေမှာဆိုရင်ဆရာမစိန်စိန်ဟာကျောင်းဆရာမလေးအကျွယ်နဲ့သူ့အဖွားဒေါ်စင်တို့ရဲ့အပြန်အလှန်အတွေးနဲ့ချဲမှုဇလန်းရေးဖွဲ့မှုတွေကိုခံစားမှုအကောင်ကောင်းနဲ့အဖွဲနဲ့အကောင်းနေနဲ့ပုံဖော်ခံစားရေးဖွဲ့ပြသခဲ့ပါတယ်။မိသားပြုံးမဆုံးမလာရှင်နဲ့စာပွားမြတ်တာဝိတုရှေတွေဟာဆိုရင်ချစ်ချင်းမြတ်တာနဲ့တန်ရောစဉ်အနောက်ဖွဲအကြောင်းအရာတွေကိုခံစားမှုအကောင်ကောင်းနဲ့စကလုံးအလှအပတွေနဲ့ရေးဖွဲ့ထားတာဖြစ်ပါတယ်။ဒီစာအုပ်ထဲမှာပါဝင်တဲ့ဝိထုနှစ်ပုဒ်ကိုဆရာမစိန်စိန်ရဲ့တိတ်တီးကြစ်လက်တဲ့အရေးသားတွေပြည့်ပြည့်ချောမွေးတဲ့စကလုံးရေးသားဖွင့်တဲ့မှုတွေကိုဖတ်ရှုကြမှာဖြစ်တယ်လို့ပြောကြရင်ဒီတစ်ပတ်စာအုပ်ထဲမှာအပြန်ဘိုးဘွယ်ပြုကဏ္ဍကိုဒီမှာတွင်မဲ့အဆုံးသတ်ပြသည်အားလုံးကိုကျေးဇူးတင်ပါတယ်